ိုတိုင်းဒေသကြီးနဲ့တနည်းကြရင်တဲကုံမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့သက်သေဥပဒေဌာနအနေဖြင့်ပြည်သူ့ပညာပေးလုပ်ငန်းများကိုစဉ်ဆက်မပြတ်ရပ်ကွက်တင်ဆက်လျက်ရှိရာပြန်ကြားရေးနှင့်ပြည်သူ့သက်သေဥပဒေဌာနနှင့်သာသနာ့မှုရေးရာဥပဒေဌာနတို့ပူးပေါင်း၍2024ခုနှစ်မတ်လ15ရက်နေ့တွင်ကြာရောက်မည်ကမ္ဘာစားသုံးမှုအခွင့်အရေးများ၏အကြောင်းအသိပညာပေးတော်လျှော့အစီအစဉ်ကိုမတ်လ12ရက်မွန်းနေ့တနင်္လာချိန်ကလူမှုရေးပြုဘိုဌာန Community စင်တာခန်းမှတွင်ရပ်ကွက်တင်ဆက်ခဲ့တယ်လို့သိရပါတယ်အဆိုပါအသိပညာပေးတော်ချိုးစီတင်တွင်ပြန်ကြားရေးနှင့်ပြည်သူ့သက်သေဥပဒေဌာနဥပဒေရာရှိဒဝင်းနန္ဒထင်းနှင့်အတူစားသုံးသူရေးရာဥပဒေဌာနမြို့နယ်တာဝန်ခံဦးတင်စောထွန်းတို့ကကမ္ဘာစားသုံးသူအခွင့်အရေးများနှင့်ပေါ်ပေါက်လာပုံအကြောင်းအရင်းများစားသုံးသူရေးရာဥပဒေဌာန၏ဖွဲ့စည်းပုံများစားသုံးသူ၏အဓိပ္ပာယ်များစီးပွားရေးလုပ်ငန်းရှင်များ၏အဓိပ္ပာယ်များစားသုံးသူများ၏အခွင့်အရေးများနှင့်တာဝန်များကိုလည်းအခုလိုဆွေးနွေးထားပါသည်ဟုတ်တယ်ဗျာဒီကဘာမှာစားသုံးသူများစားသုံးသူအခွင့်အရေးများနေပေါ်ပေါက်လာတဲ့အကြောင်းကိုကျွန်တော်ပမာဏစတင်ရှင်းလင်းပြောကြတော့မှာဖြစ်ပါတယ်ကျွန်တော်ကဘာပေါ်မှာစားသုံးသူအခွင့်အရေးဆိုတာဟာကျွန်တော်တို့လူငယ်တွေဖြစ်ပေါင်း60ကျော်တဲ့အားစတင်ပေါ်ပေါက်ခဲ့တာဖြစ်ပါတယ်အဲဒုတိယထိန်းစားခဲ့တာတော့1962ခုနှစ်မတ်လ15ရက်နေ့မှာအမေရိကန်သမ္မတဂျွန်ကနေဒီယာတည်ယုံဝင်ဖြစ်တော်မှာသူကမိန့်ခွန်းပြောကြားခဲ့တဲ့အချိန်မှာဒီကစားသုံးသူတွေမှာအခွင့်အရေးရှိတဲ့အကြောင်းကိုသူကထပ်သင်းပြောကြားခဲ့တဲ့အတွက်အဲ့ဒီအချိန်ကစပြီးတော့ကမ္ဘာပေါ်မှာလူပြည်များလာခဲ့တာဖြစ်ပါတယ်အဲ့ဒီအမေရိကန်သမ္မတကြီးမိန့်ခွန်းပြောကြားခဲ့တဲ့မတ်လ15ရက်နေ့ကိုအစွဲပြုပြီးကျွန်တော်တို့ဟိုကမ္ဘာစားသုံးသူများလေးကိုနှစ်စဉ်မတ်လ15ရက်နေ့မှာကျင်းပခဲ့တာဖြစ်ပါတယ်ဟုတ်ကဲ့ပါဗျာအဲ့တော့ကျွန်တော်တို့မြန်မာနိုင်ငံမှာပေါ့နော်စားသုံးသူကြီးရာအုပ်စုဌာနကိုဒီဖွဲ့စည်းမှုနဲ့ပတ်သက်ပြီးတော့လည်းပဲဆရာပြောပြပေးပါအောင်ရှင်ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့မြန်မာနိုင်ငံမှာတော့စားသုံးသူအကာအကွယ်ပေးရေးကဏ္ဍကိုကျွန်တော်တို့ဟို2023ခုနှစ်မေလ1ရက်နေ့မှာစီးပွားရေးနဲ့ကုသရေးအောင်ရင်းဥပဒေဌာနအောက်ကကုသရေးအောင်ရင်းနဲ့စားသုံးသူရဲ့ဥပဒေဌာနဆိုပြီးတော့စတင်ဖွဲ့စည်းခဲ့တာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့စားသုံးသူအကာအကွယ်ဥပဒေကိုမြန်မာနိုင်ငံမှာစတင်တည်နှံ့ခဲ့တာကတော့2014ခုနှစ်မှာစတင်တည်နှံ့ခဲ့တာဖြစ်ပါတယ်ခင်ဗျာဒါပေမဲ့ဥပဒေရဲ့လိုအပ်ချက်အနှစ်ချက်တွေရှိတဲ့အတွက်ကျွန်တော်တို့ဥပဒေကိုပြန်လည်ပြင်ဆင်ပြီးတော့မှ2019ခုနှစ်မတ်လ15ရက်နေ့မှာအပြီးသက်တည်နှံ့နိုင်ခဲ့တာဖြစ်ပါတယ်ခင်ဗျာ။ဟုတ်ပါ။စားသုံးသူခွင့်ရေးနေတဲ့ပတ်သက်ပြီးတော့ပါเนาะ။အဲ့တော့စားသုံးသူရဲ့အထိတ်တွေကိုလည်းဆွေးနွေးပြပါအောင်ခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာ။ကျွန်တော်တို့မြန်မာနိုင်ငံရဲ့စားသုံးသူကာကွယ်ဥပဒေမှာတော့စားသုံးသူကိုကျွန်တော်တို့ဘယ်လိုဥပဒေတည်နှံ့ထားလဲဆိုရင်တဲ့။နော်။သာသနာ့ဆိုဒီမှာကုန်စည်တော့ဘဝန်ဆောင်မှုကိုကုန်ကဲရောင်းဝယ်မှုပြုလုပ်ရန်သို့မဟုတ်အတက်မွေးဝမ်းကြောင်းပြုလုပ်ရန်မဟုတ်ပဲကိုယ်တိုင်သုံးဆမှုတက်တော်၎င်းအခြားသူတက်တော်၎င်းရည်ရည်ဝယ်ယူခြင်းအသုံးပြုခြင်းရယူခြင်းကုန်စည်ချိန်ကားခြင်းပြုလုပ်သူများသို့မဟုတ်ပြီးကန့်ထောက်ပံ့ခြင်းခံရသူများကိုဆိုလိုပါတယ်ခင်ဗျာ။ဒီလိုငန်းနေရဲ့အဓိပ္ပာယ်လေးကိုလည်းပြောကြားပြပါအောင်ခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာ။စီးပွားရေးလုပ်ငန်းရှင်ရဲ့အဓိပ္ပာယ်ကတော့စီးပွားရေးလုပ်ငန်းရှင်ဆိုဒီမှာကျွန်တော်တို့ကုန်စည်ကိုထုတ်လုပ်ခြင်းဖန်ပြခြင်းသို့လောင်ခြင်းတည်ပို့ဆောင်ခြင်းရောင်းချခြင်းပြုပြင်ထုတ်လုပ်ခြင်းဤပသို့တင်ပို့ခြင်းပြည်ရင်းသို့တင်သွင်းခြင်းပြန်လည်ရောင်းချခြင်းကိုဖြစ်စေထောက်ပံ့ခြင်းကိုဖြစ်စေဝန်ဆောင်မှုပေးခြင်းကိုဖြစ်စေကြောင်ချာလုပ်ငန်းလုပ်ကင်ခြင်းကိုဖြစ်စေတူးခြင်းတော်၎င်းအဖွဲ့စည်းနေတော်၎င်းဆောင်ရွက်သူကိုဆိုလိုတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့စားသုံးသူတွေမှာလည်းပဲရရှိမဲ့အခွင့်အရေးတွေဆိုတာကိုလည်းပဲဆွေးနွေးပြပါအောင်ဆရာဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့မြန်မာနိုင်ငံရဲ့စားသုံးသူကာကွယ်ဥပဒေမှာပါတဲ့စားသုံးသူခွင့်ရေးရှင်းချက်ရှိပါခင်ဗျာအဲ့ဒီခွင့်ရှင်းချက်ကိုလည်းကျွန်တော်တို့ဟာဒီကုလသမဂ္ဂရဲ့ UN guideline နဲ့ရှင်းချက်နဲ့အညီဖော်ပြပေးထားတာဖြစ်ပါခင်ဗျာကျွန်တော်တို့စားသုံးသူကာကွယ်ဥပဒေမှာအဲ့ဒီချက်ရှင်းချက်မှာတော့ကျွန်တော်နံပါတ်1အချက်အနေနဲ့ကတော့အခြေခံလိုအပ်ချက်များပေါ်ရင်စိတ်ကြင်နှံ့မှုရှိစေခြင်းပေါ့နော်နံပါတ်2အချက်ကတော့ကျွန်တော်တို့ဘေးရန်နဲ့ကင်းရှင်းစွာအသုံးပြုခွင့်ရှိခြင်းနံပါတ်3အချက်ကတော့ကျွန်တော်တို့လိုအပ်သောသတင်းအချက်လက်များပြည်စုံမှန်ကန်စွာသိရှိခွင့်နဲ့ပြည်သာထောက်ထားတောင်းယူခွင့်ရှိခြင်းနံပါတ်၄ချက်ကတော့ကျွန်တော်စိတ်ကြိုက်ဝိတ်ကျဝယ်ယူနိုင်ခွင့်ရှိခြင်းဖြစ်ပါတယ်ခင်ဗျာ။နံပါတ်၅ချက်ကတော့မျက်နှာဆုံးရှုံးမှုနဲ့ဆက်လင်းရေးရှင်းလင်းတင်ပြခွင့်နဲ့တိုင်တားခွင့်ရှိခြင်းအချက်ဖြစ်ပါတယ်ခင်ဗျာ။နံပါတ်၆ချက်ကတော့မျက်နှာဆုံးရှုံးမှုနဲ့ဆက်လင်းရေးကုစားခွင့်ရှိခြင်းဖြစ်ပါတယ်ခင်ဗျာ။အကုစားခွင့်ရှိခြင်းဆိုတာဒီအစားပေးပြန်အစားဟိုပြန်လဲပေးဆက်ခြင်းကိုဆိုလိုပါတယ်ခင်ဗျာ။ဟောနံပါတ်၅ချက်ကနံပါတ်ခွင့်လက်ချက်ကတော့တော်ဒီပညာဘူးသူရများအခွင့်အရေးများနှင့်လိုအပ်သောချက်လက်များကိုသိရှိလေ့လာနိုင်ခွင့်ရှိခြင်းဖြစ်ပါတယ်ခင်ဗျာ။နံပါတ်၈ချက်ကတော့ပြည်စုံပန်းသာမကအနာဂတ်မျိုးစံများအတွက်ပါကောင်းမွန်သာသောလူနေမှုအဆင့်တန်းနှင့်ပတ်ဝန်းကျင်တွင်နေထိုင်နိုင်ခွင့်ရှိစေခြင်းအချက်ဖြစ်ပါတယ်။ဟုတ်ကဲ့ပါဆရာ။အဲ့တော့ဒီနေ့ကျွန်တော်တို့ဘဝစားသုံးသူအခွင့်အရေးများနေ့ပါနော်။အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့မှာစားသုံးသူရဲ့အထိတ်ပဲစားသုံးသူရဲ့အခွင့်အရေးစားသုံးသူရဲ့တာဝန်လုပ်ငန်းစီးပွားရေးလုပ်ငန်းရှင်တွေရဲ့
ဦးဌာနကပြန်ပြီးတော့မှအရေးယူဆရနိုင်တဲ့ဆောင်ရွက်ချက်တွေကိုဟိုယခုလိုစုံစုံလေးလေးနဲ့ရှင်းလင်းပြကြပေးတဲ့အတွက်ကျမတို့ဒေဘုံမျိုးနဲ့စာတုံးမျိုးကြီးနေရာဦးဌာနကိုကျမတို့ပြန်တိုင်းနေတဲ့ဆက်စပ်မှုဦးဌာနကအထူးပဲကျေးဇူးတင်ရှိတယ်လို့ပြောကြားလိုပါတယ်ရှင်ဟုတ်ကဲ့ပါခင်ဗျကျွန်တော်နေနဲ့လည်းအထူးပဲကျေးဇူးတင်ရှိပါနောက်နေ့လေးကုနေမရဆန်းကားရင်းနဲ့တွင်ကြားရောက်မီကပ္ပသားသုံးသူခွင့်ရများနေအကြောင်းအသိပညာပေးတော်ရှိုးအစီအစဉ်ကိုတဲကောမျိုးနယ်ပြည်သူစာကြည့်တိုင်း Facebook page တွင်လည်းဝင်ရလေးလာကြည့်ရှုနိုင်ပါတယ်ဒီသတင်းကိုတဲကောမျိုးနယ်ပြန်ကြားရင်းနဲ့ပြည်သူစာစံဦးတည်ဌာနမှရိုက်ကူးပေးပို့ထားခြင်းဖြစ်ပါတယ်